ညီမယိုရာတိုင်းပညာစွမ်းရည်ဟာအင်္ဂလိပ်ကိုလိုနီခေတ်ကလေးကကမ္ဘာတိထင်ရှားပြီးအဆင့်မြင့်တဲ့ကိုယ်ခံပညာအကစားနည်းတစ်ပါးဒါပေမဲ့နောက်ပိုင်းမှာတော့တိမ်မြုပ်ပြောက်ွယ်စကျူနေပါပြီဒီလိုတိမ်မြုပ်ပြောက်ွယ်တော့မယ်ညီမတိုင်းပညာရဲ့တွေကိုဇန်နဝါရီလ16ရက်ကရန်ကုန်မြို့တူဝနာအကစားရုံမှာအများပြည်သူကိုအခမဲ့တင်ဆက်ပြသခဲ့ပါတယ်ဒီသတင်းကိုတော့သတင်းနောက်တောက်ကြကတင်ဆက်
ကာယစိတ်တသိတိဆိုင်ပြဝဲတစ်ခုကိုဇန်နဝါရီ၁၈ရက်ကရန်ကုန်မြို့အမျိုးသားအကားစားပြိုင်ပွဲရုပ်တည့်တူနာမှာပြုလုပ်ခဲ့ပါတယ်။ဆွေပြဝဲမှာပြသသွားတဲ့ဖွဲ့ကတော့ဝေးတိုင်းဒေသကြီးအောင်နှံမြို့ကစကားပြူဝါပင်မတိုင်ကာယစိတ်တသိတိဆိုင်အကျင့်ပွဲပဲဖြစ်ပါတယ်။ဒီမြို့နေတဲ့ရှေးပညာရပ်တွေနဲ့ရှေးကကတူရဲကောင်းတွေတက်ထားတဲ့ရိုးရာပညာရပ်တွေကိုပေါ်ထုတ်တဲ့အနေနဲ့
ရမယူရရှေ့ပညာတွေတင်မြုပ်နေတာကိုပြန်လဲပေါ်ပေါက်တဲ့အနေနဲ့တောင်ပူပင်းအင်းတောင်မြို့ကုန်းမောင်ဓာတ်ရောင်တပွေးပွေးတဲ့ဗကံမင်းရအင်းဝတောင်ကုန်းမောင်တခင်ကမှာမြမချင်းမြအုပ်စုခဲ့တဲ့အကရှေ့သူရောကောင်းတွေတက်တဲ့ပညာတွေမြမသူရဲကောင်းတွေတက်ပြီးဗုဒ္ဓဘာသာလူမျိုးတွေရဲ့ဆန်းဆန်းတမင်တိုက်ခိုက်ပြီးတက်လာတဲ့ရှေ့သူရဲကောင်းတွေအတက်ပညာတို့ဒီနေ့ပြန်လဲပေါ်သူတဲ့နေန
Yajin, Sare, Sway de Garo, Jishu Durigo, Hagne, Hingane, Pisigay Vare. With all a dago, Taman Luri, Lenet Jam Changlo Rao, Madwegu Babu. Pulo Sway Piada Nambu, Satan at Lijimu Bangale, Yiji the Lu, Satap Yusimuga, Yiji de Lu, Atago, Dan at Libya Gare, Utim Winga, Kulu Pio Vare. No, the Piada Nambu Draga, Baba Yiji de Huin. ဒီစိတ်ဓာတ်ပန်းဆိုင်ရာလေလေ့ကျင့်မှုဆိုင်ရာလေအလုံးပါပါတယ်ခင်ဗျာတို့အဓိကကတော့ကျွန်တော်စိတ်ဓာတ်ဖြူစင်ဖို့နဲ့စိတ်ဓာတ်ဖြူစင်ဖို့နဲ့ဒီသမထထိုင်ပရိသေဖို့ပါပဲခင်ဗျာအပရိသေခါလည်းပဲအာယုန်တင်ရောဆေးရပါတယ်ခင်ဗျာသမထထိုင်တဲ့ခါမှာလည်းအာယုန်တင်ရောထိုင်ပါတယ်ခင်ဗျာအဲကြောင့်ဒီသမထတွေအောင်းလာပြီဆိုလို့ကျွန်တော်ဒီအတတ်ညာတွေတက်ပါတယ်ခင်ဗျာစက